မြန်မာနိုင်ငံရဲ့လူဦးရေထက်ဝက်နီးပါးဟာဆင်းရဲမွဲတေမှုမြင်အောင်ရောက်ရှိနေကြပြီးမိဘတွေကသူတို့ရဲ့သားသမီးတွေကိုလုပ်ငန်းခွင်နေစီကိုပို့တာတွေပိုများလာနေပါတယ်ရန်ကုန်ကစက်ရုံလုပ်ငန်းရှင်တွေဟာဒီချင်းတွေပေါ်ခွင့်ကောင်းယူတာတွေရှိနေပြီးကလေးလုပ်သားတွေအတွက်အကာအကွယ်ပေးထားတဲ့ဥပဒေတွေကိုမတိကျိုးချုံပြုကအခွင့်ကောင်းယူနေကြတယ်လို့အလုပ်သမားရေးတက်ကြွလှုပ်ရှားသူတွေကဆိုပါတယ်မင်္ဂလာပါရှင်မြန်မာနိုင်ငံတဝမ်းကလူခွင့်ရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒို့တန်အပတ်စဉ် podcast အစီအစဉ်ကနေကြိုဆိုပါတယ်ဒီအစီအစဉ်ကို Foundation Heron တဲ့ကကူညီပံ့ပိုးပေးထားတာပါဒီတစ်ပတ်အစီအစဉ်ကိုတော့ Frontier မြန်မာရဲ့သတင်းထောက်တွေကဆက်လက်တင်ဆက်ပေးသွားမှာပါဆောင်းမအတွင်းလုံခြုံရေးအခြေအနေတွေကြောင့်နံပါတ်တွေနဲ့အတန်တချို့ကိုပြောင်းလဲအသုံးပြုထားပါတယ်ရှင်ခဏနိုင်ခွဲဝင်ရတော့ညီမတို့ဘက်ကလို6နိုင်ခွဲလောက်ပြထားပြီးတော့တွားရတယ်။သမင်းချက်ကြီးပါကြောင့်အပေါ်ကပဲခြေပြီးရလိ။အလုတ်ကဟပါလုတ်တာဆိုတော့တနေ့ကိုမတက်ရက်ကတော့အလူ6ဒီပါရအစာမရက်နိုင်တော့ဘူး။ငိုတပတ်နှစ်ပတ်လောက်ရှိလို့6ဒီရမှုတွေးကြပြီးတော့ဖူးရောင်ပြီးတော့အဲ့လိုမလုံနိုင်တာတော့ရှိရဲ့။ဒါပေမဲ့နောက်ကျတော့အဲ့လိုစေးလင်းလင်းလင်းနဲ့လုံလာတာပေါ့။ချစ်ချစ်ဟာလွန်ခဲ့တဲ့နှစ်နှစ်ခန့်ကစပြီးရန်ကုန်ကအထက်ကျုပ်စက်ရုံတွေမှာအလုံလုံခဲ့တာပါ။အလုပ်ဝင်ကားစားအချိန်ကသူ့အသက်14နှစ်အရွယ်ပဲရှိပါသေးတယ်။စက်ရုံလုပ်ငန်းခွင်မှာနိုင်ပေါင်းများစွာကြာအောင်ပင်ပင်မမန့်အလုပ်လုပ်နိုင်မှုလဲချစ်ချစ်တို့အဆင်သင့်မဖြစ်ခဲ့ပါဘူး။သူကချီမွေးညက်ဟပါအဖြစ်အလုပ်ဆလုပ်ခဲ့ပြီးအဲ့ဒီလုပ်ငန်းခွင်မှာထိုင်ပြီးနားချိန်မရှိအောင်အလုပ်တွေလုပ်ခဲ့ရသလိုစက်ရုံတွင်လိုအပ်တဲ့နေရာတွေမှာလည်းကူညီလုပ်ကင်ပေးရတာရှိပါတယ်။ချစ်ချစ်ဟာသူ့အဖေဆုံးပါပြီးနောက်မှာမိသားစုစာဝတ်နေရေးခက်ခဲတာကြောင့်ကြောင်းနာခဲ့ရတာပါစီကြိုယောဂါရှိတာကြောင့်အလုံးမလုံးနိုင်တော့တဲ့သူ့အမေအတူနေအဖိုးဖွားတွေနဲ့သူ့ညီမလေးတို့ချစ်ချစ်ကအလုံးလုံးပြီးမိသားစုစာဝတ်နေရေးကိုထောက်ပံ့ခဲ့ပါတယ်အခုတော့အသက်14နှစ်အရွယ်ချစ်ချစ်ညီမလေးကလည်းသူ့လျှောက်ခဲ့ရတဲ့လမ်းတိုင်းရှောက်နေရပါပြီချစ်ချစ်ညီမလေးကမကြသေးခင်လတွေကမှအခြားဆက်ရုံတစ်ခုမှနေစားအလုပ်သမားအဖြစ်နဲ့လှုပ်ဆလှုပ်ခဲ့ပါတယ်တကယ်တော့သူ့ညီမလေးကလက်ချောင်းမှာသွေးကြောပိတ်တဲ့ယောဂါကိုခံစားနေရတဲ့အဖွားဖြစ်သူရဲ့စေကူတာစည်းကိုထောက်ပံ့နိုင်မှုလုပ်ငန်းခွင်ကိုဝင်ခဲ့တာပါ။အဲ့မှာပဲမှာအဲ့လိုပဲလေသွားတော့အခုတည်းကသူကြောင်းမတက်တော့ဘူးကဲ။ပြီးတော့အခုရပိုင်းကအဖွားကလည်းလည်းနေမကောင်းဖြစ်နေရတောင်းတော့ပါတော့သူကတောင်းလည်းမတက်စင်တော့ဘူးကဲ။အခုသူကဘူပြီးသေးချင်လေလူကဲဆက်ရုံမှာဆုံးရအထက်ဆုံးမှာလုံလာမှာ။အထက်ပြည့်သေးဘူးဆိုတော့ဘလော့ဆိုအဲ့အဲ့လိုခင်ရကြတော့မန်နေဂျာကြတော့ညီမောင်နေနေနဲ့နီးတော့အဲ့မန်နေဂျာအခန်းနေနဲ့ဝင်လာပေါ့သူ့ကိုကြတော့တကယ်တော့အလုပ်သမားဥပဒေအရစက်ရုံလုပ်ငန်းခွင်နေမှာအသက်14နှစ်အရွယ်ကစပြီးကလေးလူငယ်တွေကိုအလုပ်ခန့်ထားနိုင်ပါတယ်။ဒါပေမဲ့သတ်မှတ်ထားတဲ့စီမင်းစည်းကမ်းတွေအောက်မှာပဲအလုပ်ခိုင်းစေနိုင်မှာပါ။ဥပမာအသက်မပြည့်တဲ့ကလေးလူသားတွေကိုတရက်၄နာရီထက်ပိုပြီးအလုပ်ခိုင်းစေတာခွင့်မပြုသလိုညဘက်အလုပ်မခိုင်းစေရတာအနေရရှိတဲ့လုပ်ငန်းခွင်နေမှာအလုပ်မခိုင်းစေရဘူးလို့သတ်မှတ်ပြဋ္ဌာန်းထားပါတယ်။မအီကမြန်မာနိုင်ငံအထွေထွေအလုပ်သမားတမကများအဖွဲ့ချုပ် FGWM ရဲ့ပြောရေးဆိုခွင့်ရှိသူတဦးဖြစ်ပါတယ်။အလုပ်သမားဥပဒေမှာကလေးတွေကိုအကာအကွယ်ပေးနိုင်တဲ့အခြားအချက်တွေလည်းပြဋ္ဌာန်းထားတာရှိတယ်လို့မအီကဆိုပါတယ်။ဒါပေမဲ့အလုပ်ရှင်တွေဟာဥပဒေအရသတ်မှတ်ချက်တွေကိုမတိကျိုးချွန်ပြုပြီးအလုပ်ခန့်နေကြပါတယ်။ဥပမာမှတ်ပုံတွင်အတူတွေ၊ကြောင်းသားကတ်တွေနဲ့အလုပ်ခန့်နေကြတာရှိတယ်လို့မအီကဆိုပါတယ်။ဒီကတော့ထားတာပေါ့နော်အဲ့ဒါကဒီမိဘရဲ့ခွင့်ပြုချက်နဲ့သိလက်မှတ်ရရှိတာတဲ့ဆရာဝန်ရဲ့ထောက်ခံချက်နဲ့ဒီကလေးဒီဒီလုပ်ငန်းဝင်တွေကိုဝေရောက်ရတယ်ကျမကြီးကောင်းနေသူ့ဘက်ကထောက်ခံချက်ပေးမှသာဒီအဲ့ဒီတက်ရုံကြီးကသူ့ကိုလုံခိုင်းရတယ်ပေါ့နော်အခုနောက်ပိုင်းကျတော့အဲ့ဒီအခြေအနေကြီးခုတ်တော့ဘာထောက်ခံချက်မှမလုပ်ဘူးအဲ့ဘုံကတက်ချင်နေပြနေတယ်ဆိုရင်ဘယ်သူပဲဒီခန့်နဲ့ရှိပြီးဖြစ်သွားသူတို့ဖြင့်စစ်တပ်ကဖေဖော်ဝါရီလတွင်ကထုတ်ပြန်လိုက်တဲ့ပြည်သူစစ်မှုထမ်းဥပဒေထွက်လာပြီးနောက်ပိုင်းမှာစစ်ရုံလုပ်ငန်းခွင်တွေမှာလုပ်သားလိုအပ်ချက်များလာတာကြောင့်အလုလျှောက်တဲ့သူတိုင်းကိုအလုခန့်တာတွေဖြစ်လာတာပါ။နောက်ထပ်အလုသမားအရေးတက်ကြွလှုပ်ရှားသူတဦးဖြစ်တဲ့မန်နီလာကတော့အ
လုံသမားတွေအစုလိုက်အပြုံလိုက်လုပ်ငန်းခွင်တွေကနေစွန့်ခွာကုန်ကြတဲ့အခြေအနေတွေကိုသိထားပါတယ်စမထားရသူတို့စစ်မှုမထမ်းကြဘူးဒါကြောင့်သူတို့နေရပြန်ကြတာရှိတယ်လို့သူတို့ဒီလမ်းမီရဲ့တခြားနိုင်ငံရဲ့ခြားတွေကိုလည်းထွက်သွားတာရှိရဲ့ကျမတို့နဲ့ဆက်ဆက်ပတ်သက်တဲ့လုပ်ငန်းရှင်တွေဘက်ကကြားရတဲ့သတင်းရယ်တမကဘက်ကကြားရတဲ့သတင်းရယ်ကဆက်ယုံနိုင်ဆက်ယုံနိုင်ကတုံချိုးတချို့လောက်ထွက်သွားကြတယ်ဆက်ယုံနိုင်ဒီဘက်ကလူသစ်ခေါ်နေကြတယ်အဖက်ဖက်ကစီးပွားရေးကြဆင်းမှုတွေရှိနေချိန်မှာပဲအစင်သစ်အလွယ်ရနိုင်တဲ့အလောက်ကန်အခွင့်အလမ်းတွေရှိလာတာကြောင့်တချို့မိဘတွေကတော့အသက်ငယ်သေးတဲ့သူတို့ကလေးတွေကိုတော့မှလုပ်ငန်းခွင်တွေကိုပို့ဖို့တွန်းအားပေးတာတွေဖြစ်လာပါတယ်။ကိုထွန်းဆွေကထဲကျိုးစိတ်ဝင်တစ်ခုမှမိဖို့တိုက်တဲ့အပိုင်းမှာလုတ်ကင်တဲ့အလုပ်သမားတဦးဖြစ်ပါတယ်။ဟိုဒီအသက်30ဆက်တုံးလောက်ဆိုရင်လူကောင်းကြီးနည်းနည်းထားရဲဆိုတော့ဒီဘက်ကြီးကိုယ်တိုင်ကအကြောင်းမထားတော့ဘူး။ဆက်ချုပ်တင်ခိုင်းပြီးတော့ဆက်ယုံမဲ့ဟိုတွင်းတော့မဲ့ဆိုပြီးတော့အတီးရင်လည်းအလိုလိုက်ကြပြီးတော့တင်းကြတာဟိုမဟုတ်နေအတူလေးနဲ့ပေါ့အဲ့လိုမျိုး။မနက်ပိုင်းဆိုလို့ရှိရင်လည်းဖေးရဆောင်တယ်ဆိုလို့ရှိရင်လည်းခိတ်မှတွေးလိုက်လို့ရှိရင်ငယ်လေးတွေကြီးပဲ။တခြားယုံနေမှာဆိုလို့ရှိရင်တော်တော်များများဆိုခလီလူသားကြီးပဲကောက်ခိုင်းတာအများကြီးပဲမဟုတ်ဘူး။မောင်ယုံနေမှာတော့60 90လောက်လို့ရှိတော့ဒီအရေးအတွက်ကများတယ်ဆိုပေမဲ့တချို့လုပ်ငန်းခွင်နေမှာတော့ဒီထက်ပိုများနိုင်ပါတယ်။ FGWN ကလွန်ခဲ့တဲ့နှစ်တွေကလေးကခလီလူသားတွေနဲ့ပတ်သက်ပြီးစစ်တမ်းကောက်ယူနေတာရှိပါတယ်။စစ်မှုထမ်းဥပဒေထွက်ပြီးနောက် FGWN ကရန်ကုန်တိုင်းကစက်ယုံ73ယုံမှာကောက်ယူထားတဲ့စီးရင်အရာခလီလူသားဥယျာဉ်380ခန်းရှိနေပြီးဒီအရေးအတွက်က2023ခုနှစ်ကကောက်ယူထားတဲ့အရေးအတွက်ထက်တရာလောက်တူလာတာဖြစ်ပါတယ်ဆက်ယုံလုပ်ငန်းရှင်တွေဘက်ကကျွမ်းကျင်လုပ်သားတွေရဖို့တနေ့လောက်အားကားကိုတိုးမြင့်ပေးတာတွေရှိပါတယ်အနည်းဆုံးတနေ့လောက်အားက4800ကျပ်နဲ့အစိုးရထောက်ပံ့ကြီး1000ပေါင်းပြီး5800ကျပ်ပေးတဲ့အပြင်တချို့ဆက်ယုံတွေမှာဆိုဒီထက်ပိုပေးတာတွေလည်းရှိပါတယ်ဒါပေမဲ့အသက်မပြည့်သေးတဲ့ကလေးအလုပ်သမားတွေကတော့တိုးမြင့်ပေးတဲ့လောက်ခအတိုင်းမရရတာရှိတယ်လို့တချို့အလုပ်သမားခံစား권တွေလည်းဒန်းတူမရကြပါဘူးကလေးလုပ်သားတွေဟာလုပ်ငန်းခွင်ထဲမှာသူတို့အပေါ်ပြုလုပ်နေတဲ့ဖိနှိပ်မှုတွေကိုထောက်ပြပြောဆိုတာတွေပြန်မလုပ်ရကြတာကြောင့်တခြားအသက်ပြည့်လုပ်သမားတွေထက်ဖိနှိပ်မှုတွေပိုခံကြရတယ်လို့ FGWN ရဲ့ပြောရေးဆိုခွင့်ရှိသူမအီကပြောပါတယ်ဒီကလေးကသူကပြောမယ်ဆိုဒီသားစားဖို့နေတဲ့ဒီလောက်ရမှဖြစ်မှာဒါကြောင့်သူကမဖြစ်မနေဒီလုပ်ငန်းခွင်ထဲရောက်နေဆိုလို့ဆိုရင်သူ့ကိုခိုင်းသမျှသူမကုန်လို့ကဒီကလေးကမနိုင်တဲ့ဝန်ဆန်းတော့ဒီသုံးဝန်းကိုထိတတ်မှုတွေကမကြမ်းမနာဖြစ်တာအထက်ကတနာယူဦးပါအရင်ကဆိုလို့ရှိရင်40 50တောင်းပဲအခုက80 90 100 120တောင်းတော့အခလီကသင်းစားတိတ်နေလဲဖတ်မစားကျွမ်းလက်သွားတိတ်နေလဲမသွားပဲနေတော့ဆောက်ကိုလီတွေသင်းပြီးလုံးတဲ့အခါမှာသူ့လက်ကိုရိုက်ပြီးရတယ်ပေါ့နော်ဒီကျယ်စီကထုတ်ပြရတော့ကလည်းလက်ကိုအစ်စ်ချက်လိုက်ရတာပြီးနောက်ကတင်တော့တော့ပိတ်ဖြတ်တဲ့နေရာမှာဆိုလို့ရှိရင်အဲ့လိုလက်ကိုဖြတ်ပြီးတာပြီးဒီကိုရဲ့ဆိုကိုင်ကသုံးဖြုံးမဲ့ရှိနေပြီးတော့တာပေါ့အလုတ်သမားအေးတက်ကြွလှုပ်ရှားသူမနီလာကဒီနှစ်အစောပိုင်းကလုပ်ငန်းခွင်အတွင်းမှာဆက်ညက်ပြီးလက်ထိကိုက်ဒဏ်ရာရခဲ့တဲ့အသက်မပြည့်သေးသူအသက် 18 နှစ်အရွယ်အလုတ်သမားယောက်ျားလေးတဦးကိုအကူအညီပေးခဲ့မှုပါတယ်။ဒီဖြစ်ရပ်မှာညာဘက်လက်ချောင်း၃ချောင်းခွဲစိတ်ဖို့လိုအပ်တဲ့စေကူသားစရိတ်ကိုလုပ်ငန်းရှင်ဘက်ကအပြည့်အဝတာဝန်မယူခဲ့ပါဘူး။အဲ့ဒီကလေးဟာညာဘက်အလုတ်လှုပ်ရင်ထိခိုက်မိခဲ့တာဖြစ်ပါတယ်။သူကဘလို့ချိုးဖောက်လဲဆိုတော့ညနေ6နာရီမှာလုပ်ငန်းခွင်ရစတယ်နောက်တနေ့မနက်မိုးလင်းတဲ့အထိညာဘက်လူတွေအိတ်တဲ့အချိန်မှာအလုပ်လုပ်တယ်နေကင်းဘက်ကမလုပ်ဘူးဒါကြောင့်ဒီကလေးကအိတ်ငိုက်ပြီးတော့လက်ညက်တာပေါ့မနီလာကဒီလုပ်ငန်းခွင်ထိခိုက်မှုကိုအလုပ်ယုံနဲ့အလုပ်သမားဥပဒေစစ်ဆေးရေးဦးစီးဌာနကိုအကြောင်းကြားခဲ့ပါတယ်ဒါပေမဲ့ဘလို့ဆက်ပြီးအရေးယူခံရတယ်ဆိုတာကိုတော့သူမသိဘူးလို့ဆိုပါတယ်လက်ရှိမှာမနီလာနဲ့မအီအပါဝင်အလုသမားရေးလှုပ်ရှားသူတွေအနည်းငယ်လောက်ပဲအလုသမားရေးတွေဆက်လုံနိုင်ကြပါတယ်အလုသမားသမဂ္ဂတွေအဖွဲ့အစည်းတွေဟာစစ်ကောင်စီကအရက်ဖက်အဖွဲ့အစည်းတွေရဲ့လွတ်လပ်စွာလှုပ်ရှားခွင့်တွေကိုဖိနှိပ်ပြီးဖမ်းဆီးမှုတွေကြောင့်စက်ယုံလုပ်ငန်းခွင်တွေထဲမှာသမဂ္ဂလှုပ်ရှားမှုတွေလည်းမလုံနိုင်ကြတော့ပါဘူးမြန်မာနိုင်ငံလုံးဆိုင်ရာအလုသမားသမဂ္ဂများအဖွဲ့ချုပ်ရဲ့စီးရင်တွေအရအနည်းဆုံးအလုသမားအရေးတက်ကြွလှုပ်ရှားသူ158ယောက်လောက်အကျဉ်းချခံထားရတယ်လို့သိရပါတယ်ကလေးလုတ်သားဥယျာဉ်တွေတိုးလာပြီမဲ့လေသူတို့အခွင့်အရေးတွေရက်တိပြောဆိုပြီးနိုင်တဲ့သူတွေပို့ပြီးနဲလာနေပါဗျ။ကလေးလုတ်သားအများစုကလုပ်ငန်းခွင်တွေမှာလောကခေါင်းပုံဖျက်ခံရမှုတွေဒါမှမဟုတ်ထိခိုက်ဒဏ်ရာရမှုတွေရှိလာပြီဆိုရင်ဘယ်ကိုဆက်သွယ်ပြီးတိုင်ကြားရမယ်အကူအညီတောင်းခံရမယ်ဆိုတာကိုမသိကြပါဘူး။အလုသမားရေးလိလာသူကိုမောင်ကတော့စက်ယုံတွေကကလေးအလုသမားပြဿနာဟာအလုသမားတမက်ကအဖွဲ့အစည်းတွေသာမကနိုင်ငံတကာအလုပ်သမားအဖွဲ့အစည်းတွေအနေနဲ့လည်းကင်တွယ်ဖြစ်ရှင်းဖို့လိုအပ်တယ်လို့ဆိုပါရယ်။ပြတိုင်မှုရန်နေရတွေပုံနေပါလဲကြာလဲဆိုတော့မသိဖို့ကလဲတာပေါ့နော်။က
ကျွန်တော်တည်ရတဲ့လောက်တော့ညီမညီမအဲ့လိုကလေးတို့သားပါပြပြီးလို့ဟိုဟာဒီ project တွေကရှိတယ်ရှိတယ်ဒါပေမဲ့ IL တို့ကတော့လုပ်တဲ့ဟာတွေကျွန်တော်ဖတ်ဖို့ရတယ်ရှိတယ်ဒါပေမဲ့တင်းတပါအလုပ်ခိုင်းသိခြင်းလို့ဘာလို့ကပို့ပြီးတော့အများတယ် IL project အရတော့ဒါပေမဲ့တည်ရုံတွင်ကလေးတို့သားကျတော့ကျွန်တော်တမခအားကောင်းတဲ့ဟာတွေနဲ့ပြီးတော့ဒီဥပဒေကြောင့်နားရတဲ့သူတွေနဲ့ထိတွေ့ဆက်ဆက်ခွင့်ရရတယ်ကလေးလုပ်သားတွေလောက်ပဲကြားတယ်ဟိုသိကြတာပါဘယ်လိုမှကျန်းသူတွေမသိကြအောင်ကလေးအလုပ်သမားတွေဟာအခွင့်အရေးချိုးဖောက်ခံရမှုတွေကိုအလုပ်သမားအရေးလှုပ်ရှားသူတွေကိုသတင်းပို့တိုင်ကြားရင်တော့မှအလွယ်တကူဖြည့်ရှင်းပေးနိုင်မယ့်နည်းလမ်းမရှိပါဘူး။မအီကတော့လက်တလုံးမှာသူတို့လုံနိုင်တာကချိုးဖောက်ပြီးနှိပ်ခံရမှုတွေကိုမှတ်တမ်းတင်တာတွေသာအဓိကလုံနိုင်တယ်လို့ဆိုပါရစေ။အဲ့ဒါကိုကျွန်တော်တို့သတင်းလှုပ်ထားတာရှိသေးတယ်။ပြီးသွားရင်တော့ကျွန်တော်တို့ကပေါ်ပြတဲ့ပုံစံမျိုးတော့မဟုတ်ဘူးပေါ့နော်။အလုပ်သားတွေကိုစီကံစားနေတဲ့ပဲကျွန်တော်တို့ပေါ်ပြလိမ့်ရှိ။အားကြောင့်လည်းသူဒီလိုမျိုးပေါ်ပြလိုက်ပြီဆိုတာအဲ့ဒီလုပ်ငန်းဝင်တွေကအလုပ်သမားတွေကအလုပ်ချုပ်ခံရတဲ့အခြေအနေကိုမြင်ဆိုင်ရတာပေါ့။အဲ့တော့ကျွန်တော်တို့ကဖြစ်တင်တာကသူဒီကလေးအတက်မပြည့်သေးတဲ့ကလေးလောက်သာဖြစ်တယ်။သူလောက်အနေညီမျှတဲ့အလုပ်ကိုခိုင်းသိခြင်းကျင်တာပေါ့နော်။ဒါပေမဲ့တစ်ဖက်မှာကျတော့လေသူကမတရားအလုပ်ချုပ်ခံထားရအခန့်ခံလိုက်ရတဲ့အခြေအနေကြီးကျုံမာသူလို့ကျွန်တော်တို့ကဒါလိုထုတ်ဖို့တရားဝင်ထုတ်ဖို့လည်းမရှိဘူးပေါ့နော်။ကလေးတငယ်အခွင့်အရေးများဆိုင်ရာသဘောတူစာချုပ်မှာကလေးတငယ်တွေဟာအကြမ်းဖက်ခံရခြင်း၊ခေါင်းပုံဖြတ်ခံရခြင်း၊အလွဲသုံးစားလုပ်ခံရခြင်းနဲ့လေးလူရှုခြင်းတို့မှအကာအကွယ်ရပိုင်ခွင့်ရှိတယ်လို့ထည့်သွင်းဖော်ပြထားပြီးဒီသဘောတူစာချုပ်ကိုမြန်မာနိုင်ငံကလက်မှတ်ရေးထိုးထားပါတယ်။ဒါပေမဲ့မြန်မာနိုင်ငံရဲ့လက်ရှိနိုင်ငံရေးနဲ့စီးပွားရေးအခြေအနေတွေကြောင့်မှကလေးတွေဟာဒီအခွင့်အရေးတွေကိုမရနိုင်ကြပါဘူး။ချစ်ချစ်ကတော့သူနှစ်နှစ်ကျော်အလုပ်လုပ်ခဲ့တဲ့အထည်သူဆက်ယုံကနေအလုပ်ရနာခံလိုက်ရပါတယ်။သူနဲ့အတူဆက်ယုံမှာရှိတဲ့အသက်မပြည့်တဲ့အလုပ်သမားတွေအယောက်50ခန့်လဲနေနာကြီးမရပဲအလုံးနီးပါးအလုပ်ကရနာခံလဲရတာဖြစ်ပါတယ်။ဒါကိုတိုင်မဲ့ဆိုရင်ရေးယူမယ်ဆိုပြီးအလုပ်ရှင်ဘက်ကချိန်ချောက်မှုတွေလည်းခံခဲ့ရတယ်လို့ဆိုပါတယ်။မန်နေဂျာကပေါ်ပြီးတော့ငါတို့တွေခိုင်းလဲဆိုတာတဲ့သူတို့တွေမှလည်းအပြစ်ရှိရဲ့တဲ့ပြီးတော့တဲ့အဲ့မလဲအလုပ်လုပ်ဖို့ပြောတဲ့နေလို့မိဘတွေမှလည်းအပြစ်ရှိရဲ့တဲ့တကယ်လို့လေကိုဖြစ်လို့ဆိုလို့ရှိရင်ပေါ့ဟိုညီမတို့ရဲ့မိဘတွေကိုလည်းတူတူထောင်ချလို့ရတယ်ပေါ့အဲ့လိုမျိုးတရားစွဲလို့ရတယ်အဲ့လိုမျိုးသူကပြောတာပေါ့ချစ်ချစ်ကအခုနောက်ထပ်အထည်ချုပ်စက်ယုံတစ်ခုမှာအလုပ်ဝင်နေပါပြီဒါပေမဲ့အထည်ချုပ်စက်ယုံတွေမှာအလုပ်လုပ်ရတာကိုတော့သူမကြိုက်ပါဘူးစက်ယုံလုပ်ငန်းခွင်တွေမှာအထက်လူကြီးတွေရဲ့စူပူအော်ဟစ်ဆဲဆိုမှုတွေလည်းခံရတယ်လို့ဆိုပါတယ်အစဉ်ပြေတဲ့တနေ့မှာသူ့ဝါသနာပါတဲ့မိတ်ကပ်သဖြင့်ပြင်တဲ့အလှပြင်ဆိုင်တစ်ခုကိုသူဖွင့်ချင်ပါတယ်ဒါပေမဲ့အခုတော့စာဝတ်နေရေးအတွက်အလုပ်တစ်ခုရှိမှဖြစ်မှာကြောင့်ဒီစက်ယုံလုပ်ငန်းခွင်တွေမှာပဲသူဆက်ပြီးအလုပ်လုပ်နေရအောင်မှဖြစ်ပါတယ်ပင်တော့ပင်မန်းနဲ့လောက်ကရာရာစာလေးအရာဘွားကလည်းနည်းနည်းနှေးလို့ကြောကိုကမပြည့်လဲသူဆိုတော့သူတို့ပြောသူတို့ပြောတာကိုနည်းနည်းတီးခံဆိုပြီးတော့အခါကျလို့ဆိုလို့ရှိရင်တော့ one day ရာပေါ့အဲ့လိုမျိုးရှိရဲဒါပေမဲ့အိမ်ကတော့မပြောပြဘူးတို့တန်ရဲ့ဒီတစ်ပတ်အစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်နားဆင်သူတွေရဲ့လူမှုကွန်ရက်ပေါ်ကနေဝေဖန်ကြံပေးတာတွေကိုလည်းကြိုဆိုပါတယ်ဒီအစီအစဉ်ကိုအလှူရှင်တွေရဲ့ကူညီမှုနဲ့ Foundation Heron တဲကပံ့ပိုးပေးထားတာပါ။တို့အတန်အတန်လွင့်အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေအပြင်တို့အတန်ရဲ့ Facebook စာမျက်နှာ SoundCloud, YouTube, iTunes, Spotify နဲ့ Google Podcast တို့ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်သလို VOA ကထုတ်လွှင့်တဲ့ Radio အစီအစဉ်မှာလည်းစနေနေ့ည9:00ကနေ10:00တွင်းနဲ့တနင်္ဂနွေနေ့မနက်6:00ကနေ9:00တွင်းမှာလည်းနားဆင်နိုင်ပါတယ်။နောက်တစ်ပတ်မှာထုတ်လွှင့်မယ်ဒို့အတန်ပေါ့ဒ်ကတ်ကိုလည်းစောင့်မျှော်နားဆင်ပေးကြပါအောင်ရှင်။